ตัวเนี่ยเนี่ยบาเปตนามาแล้วไม่ผิดดีใจมั้ยโหเอเจนต์เนี่ยคุยกับไอ้หลอ relationship ดิโซอะไรไอ้หลอนี่ผิดตาอ่ะยังชิไปบ่เหมือนเดิมพี่เจ้ามาจนว่าถึงกันอย่างอ่าบ่เลยยังชิไปบ่ไม่รู้แม่เลยชิดาชิโลยายเลยหลอยงจีหมู่เลยน้าแลหมวยหลูดิเลยกูก็ยงแลเหมียวน้าแลหมวยไม่ชิเพ็ดเนี่ยดิโซอะไรไอ้หลอเอาไปปฏิเสธจะฉันไม่แม้ยีซ่าห้องเนี่ยตะเงินจีหลอนี่ลงไม่อยากอ่ะนี่จะฉันจริงอย่างจริงอย่างอ่า ตัวเชื่อมันมาเหม็นแต่มันจะมาตัวเชื่อมาตัวเหม็นหน้าบ่เนาะแล้วตัวเชื่อมติดเลยย้ายทั่วไปสิไปน้าเราซีรีส์สารแน่เลยเลยย้ายผู้ซีเนน่าเลยเลยสิย้ายบ่เนาะเนี่ยเราอ่ะนึกเป็นอย่างชิโลลงเนี่ยหลูเลยว่าน้าบ้าลงเนี่ยดูเลยซอเลยแล้วเหมือนจะมาเราดาวเช่าดาวนี่มันเราชามวยแซ่บอยู่แล้วลงเนี่ยออกมาใช่ป่ะอ๋อชิดเลยเราไม่เปล่าเลยเดี๋ยวนี้เราอ่ะชินเนี่ยเนี่ยเปล่าวิดีโอก็จะให้ชมเจ้าเนี่ยไอคอนเทน
်အဲ့ဒါတူတယ်ဆိုတော့ဥစ္စာဘုရားအများကြီးတော့မတူဘူးဒါပေမဲ့ညှိလို့ရတယ်ချိုးရကြညှိလို့ရတယ်သူကလည်း active ဖြစ်တယ်အဲကျွန်တော်ကြနေနေညှိတော့ active ဖြစ်တယ်လို့ကျွန်တော်လည်းသဘောကျတယ်ဒါလေးဘယ်မှာတော့တွေ့ပြီဒီကတော့ကျောင်းကျောင်းရေးနေမှုလေးရစားလေးလည်းပြောရခင်လဲခင်တာဟောချောင်းတာပါလေပြေးခဲ့တော့ဒီယောက်ကျောင်းအပြန်လေးလေးသိရတယ်ကျွန်တော်လည်းဆိုင်ရောရေးသွားဆိုတော့သူကဘယ်လိုစကားပြောတာလဲသူ့ရဲ့ပုံစံဘယ်လိုမျိုးတိုက်လို့ဘောတော့တင်းနေအောင်လည်းလည်းလေးပြောကြမလို့ပဲနဲ့အဲ့လိုကျောင်းကျောင်းချက်သွားတယ်အချောင်းမှာညီမအရန်တောင်းကြံခဲ့တာမူယူပြီးတော့အခါချက်တော့ပလင်းကိုရေးရှလေးချက်ဒီပိုင်းချုပ်လိုက်ရအဲ့တော့မြင်ပြီးတော့ကြွေသွားပြပဲရမူရမြင်တော့တော့အချီရပါဘောအဲ့ကျေးဇူးတင်ပါတယ်ကုတ္တရာကျွန်တော်ချောင်းသားစိုက်နေကြတော့ပဲကျိုက်ပါဦးချောင်းသားမှာတော့ကကြာဒီတိုင်းပဲလေသူ့အာယုံတော့မရအောင်ကိုယ့်ကိုအရက်တောက်ပြီးကနေရနေပြီးသွားတာဟုတ်တယ်လေဟာအဲ့တော့သူနဲ့စကားပြောနင်းနေငါနဲ့နင်းဘာဖြစ်တယ်ငါဘာဖြစ်တယ်လဲဆိုတာလေအာချောင်းသားမှာတော့ဒီအာယုံတော့မရပါဘူးဟာချိန်တော့ကို crash ပြရကောင်လေးပါအခုမှပထမဆုံးပြန်မတွေ့ဘူးလေဘာဒါလောက်ပဲပြီးသွားရည်ရာဒီတိုင်းပဲပြီးတော့ဂျာထဲမှာကျတော့ဟိုမွေးနေ့ဖိတ်တာတစ်ခါပြီးတော့ကိုရီးယားရောက်သွားတော့ကိုတယောက်တည်းပြန်ဖြစ်နေတဲ့အချိန်မှာစကားရေးပြန်ပြောပြင်ရနေပြီးတော့လို့ပဲကြိုက်သွားကိုရီးယားကကြည့်အချစ်ကြည့်ပြရရောတော့မျက်စိရောက်ကောင်ပြောင်းမခံအချစ်လို့ပေါ့ဟုတ်လားအိမ်သားလေးရောက်သွားလို့နည်းနည်းကြာနေပြီးဆိုတော့တဲဘလုံးနေလဲဆိုပြီးအဲ့လိုမျိုးအချောင်းငွေဆောင်မှာငွေဆောင်မှာဆိုလဲအဲ့တိုင်းပဲဟာတက်ပါလုံးနေလေအိမ်သားရဲ့မှာဆိုပြီးအဲ့လိုမျိုးအိမ်သားရဲ့မှာဆိုဤပါဟိုဒီတော့ပုံစံအခါရအိမ်သားရဲ့ဒီဝင်လာဖို့ကြိုးပေါ့စချင်းကရိုးတယ်လို့ထင်တော့မညာတယ်စိတ်ညစ်လာပါလားမမွန်းကြလာလဲမဟုတ်ပါဘူးဒါပေမဲ့သူချစ်လို့သာနားလဲပါတယ်အဲ့မဟုတ်ပါသူချစ်လို့သာနားလဲပါတယ်ဟုတ်ပါတယ်အမားနေတာသူကပါလို့ကျွန်တော်စတယ်ပါ agreement ယူတယ်အဲ့တော့ဘယ်လိုချစ်ပေးပါမယ်ဗျာကျွန်တော်ကဗာနေစင်းသားနေတော့ဘယ်လိုချစ်ပေးပါမယ်ဆိုတော့ဘယ်လိုချစ်ပါမယ်ရက်ကတ်နေတယ်မြောက်ကတ်နေပြီကျောင်းကတ်နေပြီတော့မင်းရဲ့ agreement ဟုတ်ဘူးလေဟာဒုက္ခပဲအဲ့ဒီက agreement တွေအများကြီးပဲအများကြီးပဲပြောရတယ်ဆိုတော့ agreement တွေအများကြီးရောဒီလိုဖြစ်တယ်ဒီလိုကြောင်းကြောင်းတဲ့ပြောရရင်စကြေရှင်တော့အများကြီးပဲပေါ့နော်ရမ်းချစ်ပေးပါမယ်ပြောတော့ဒီကြောင်းကကျွန်တော်ဒုက္ခရောက်ဟုတ်လေခလာဟုတ်လေအရန်ချစ်ပေးပါမယ်ပြောရမယ်လေချစ်တာချစ်လို့ရတယ်လေလို့ယုံကြည်မှုနဲ့နားလည်မှုနဲ့လိုသေးရလေကိုကယုံလဲမြုံနားလည်မှုနဲ့မရှိဖြစ်နေရတယ်ဒီဆော့ရတယ်အရန်ချုံးနေလားနည်းနည်းအရှက်ဖြက်ကလေးရှိလို့အမာရီကပြောပြရအောင်ဆုတ်တယ်ဆုတ်တယ်ဆုတ်တယ်အဲကဲရှက်တယ်တဲ့ဟုတ်ပါလိုက်ပြရင်ယူသားဟောင်းနေတဲ့တန်တုံဝင်တို့နေရဟုတ်သူကြတော့ပါညီမရဲ့ type ကကြတော့ဘယ်လိုလဲဆိုတော့ရှေ့မှာရှိခဲ့ RSC အကုန်လုံးကတိုင်းအေးတိုင်းအေးစေကူးဖြစ်ပြတ်ထားတာအခုချိန်ကြီးလဲရှေ့မှာရှိခဲ့တဲ့ယူသားဟောင်းတိုင်းနေတာတငယ်ချင်းကောင်းတငယ်ချင်းတွေလို့ပဲနေကြအေးစေတောင်းနေတော့ဘာပြဿနာမှလည်းမဖြစ်ဘူးဒီတိုင်းပဲဟိုအေးတိုင်းနဲ့ခွဲခဲ့တဲ့အဲ့လို relationship တွေဆိုတော့လေအဲ့လိုမျိုးလေးဖြစ်သွားတာအဲ့ဒါတော့အဲ့လိုမျိုးဟိုရှေ့ယူသားဟောင်းနေတဲ့ကတစ်ချက်တစ်ခါတစ်ခါဟိုအလုပ်ကိစ္စကြောင့်ပြောပြတဲ့စကားမျိုးတွေရှိမယ်တချို့အဲ့လိုမျိုးပေါ့နော်အဲ့လိုစကားပြောပြတာလေးကိုသူကလိုက်တုံဝင်တို့ဒါပေမဲ့သူ့လည်းပြတာပဲဘာမှအပေါ်လို့မရှိတခြင်းကိစ္စပြောရင်ပြောမယ်အဲ့လိုလောက်ပဲရှိတာအဲ့ဒါကတော့တုံဝင်တို့နေအဲ့လိုဖြစ်နေတယ်ကျွန်တော်ကြောက်လို့ဆိုကျွန်တော်ဆိုးရတဲ့နေ့မိမတယောက်ကတွဲကွာရန်ခတ်ခဲ့တော့ကျွန်တော်ဥစ္စာဖြစ်တော့ကျွန်တော်တွဲရတယ်ကျွန်တော် over server တော့ဘူးလို့ဒီလိုတွေကျွန်တော်သိမကြဘူး silent နေပါလေကျွန်တော်သိမရှိဘူးအဲ့လိုမျိုးအဲရှုပ်ပွေတယ်ကျွန်တော် DJ တာလုပ်တာအဲ့လိုမျိုးရှုပ်တာပွေတယ်ပါပါဘာလို့ဒီကူတာဘာနာပါလို့တာလိုက်လို့ဘာသာကြကြောင့်ဒီလိုပြောကြတယ်ဘာတော့ကြီးကနေကျွန်တော်ရည်စားရှုပ်တယ်အဲ့လိုမျိုးကျွန်တော်ဘယ်တစ်ခါလဲရည်ရောက်ရည်ချင်တာတော့ဘောအမှန်တမ်းပြောရင်ဒီအခုလုံးနေကလပ်တာကိုသွားပြတာမင်းရဲ့လူရဲ့မားနေရသူကမရှုပ်သူကအေးရညီမရှုပ်တာလူမသိဘူးဟိုအဲ့လိုမျိုးပေါ့နော်အားကြောင့်ကျွန်တော်ပြကြတော့အဲ့လိုမျိုးခရောင်းချက်ပါလေမာလီယာအဲ့မှာတိတ်လေးမပြောနဲ့ဘူးနော်ပြီးွားရဲ့ chapter ဒီ
အားလုံးစက်မနာကြီးတင်လိုက်တော့တက်သွားပါတော့ဒါမှအဟောင်းနေမသိလားကျွန်တော်လည်းအဟောင်းနေမသိဘူးဟုတ်အဲ့ပရိသတ်ကြီးကိုတစ်ချက်မေးမယ်ရီးသားဟောင်းเนี่ยတငယ်ချင်းလို့နေလို့မရဘူးအဲ့လေတစ်ချက်ဖြည့်ရအောင်ရှင်ရအောင်ရှင်ရအောင်ရှင်မရဘူးငါဟောင်းပါတယ်မတငယ်ချင်းလို့လုံးဝမရဘူးဟုတ်လေခူးလေခူးလေဟိုနိုင်ငံသားမဆိုတော့ကောင်ခူးပဲလေမရဘူးလားနိုင်ငံသားမဟုတ်ဘူးညီမလေးအဲ့ကျမပဲမှားနေရလားရှင်မရှိခဲ့တဲ့များရီးသားအကုန်လုံးเนี่ยအခုချိန်ကြီးတငယ်ချင်းပဲမရှိဘူးအဖြစ်လို့ဟုတ်လေဟိုတိနေရပဲလေသူ့ကိုညီမကဘယ်လိုသွားလဲဆိုတော့သူ့ညီမလှုပ်ပေးထားတာကြလုံးဝယုံကြည်မှုအပြည့်ပေးထားအဲ့နားလည်းမှုအပြည့်ပေးထားတယ်ဥမာဘယ်သွားမယ်ဘာလုပ်မယ်ပြောအေးစေးသူအလုပ်လုပ်နေလားအေးစေးရတယ်မိတ်ခင်တစ်ချက်ဘယ်မှာဘယ်ရောက်နေလဲအဲ့လိုပဲပြောရင်ရပြီကွာတစ်ချိန်လုံးသူ့လို like ချက်မနေဘူးသိရမလားသူ့ကိုလုံးဝယုံကြည်မှုကနားလည်းမှုအပြည့်ပေးထားတယ်ပြီးတော့ဟိုကို့ official တွဲထားတာကွာအဲ့တော့ကို့ official တွဲထားတာဆိုတော့ဟိုသူ့စီကိုတပြည့်ရဲ့အဲ့လိုမျိုးသိရမလားဟို easy ကလေးလာလုပ်တဲ့ sorry bye ဆိုတော့ကွာမရင်ငယ်ဖြစ်သွားမှာဆန်လိုက်ကြော်မှာဟိုကို့အောက်ကအဆင်မဲ့ကို့ချေဘွားအောက်ကပဲဖြစ်နေမှာလေသိလားကို့ကဘာဖြစ်ဖြစ်ဘယင်မလေးသိရမလားအဲ့တော့အဲ့လိုလူတွေဝင်လာလဲရတယ်ဘာမှဖြစ်ဘူးအေးစေးပဲညီမအဲ့လိုပဲသဘောထားတာကွာသိလားအဲ့လိုမျိုးပဲသူ့လည်းအဲ့လိုဖြစ်စေချင်တာအဲ့မဲ့တော့မဖြစ်ဘူးအများရမောနော်အဲ့လိုအမားလေးလှုပ်လဲခွန့်လို့ပေးရနားလဲပေးရအဲ့လိုမျိုးပြီးတော့ဟိုညီမကလည်းအမြဲချစ်ပေးရသူ့လည်းအမြဲချစ်ပေးရပြိတ္တကြားလုံးကျေးဇူးအများကြီးတင်ပါတယ်လို့နောက်အဲ့လိုမျိုးပေါ့နော်ခဏခဏပြက်လိုက်ဆက်လိုက်လေးဖြစ်လဲဟိုဒါနားလဲပေးကြပါပေါ့နော်ဒါအဲ့လိုအတွေ့အကြုံလည်းခဏခဏပြက်လိုက်ဆက်လိုက်ဖြစ်တယ်ဒါပေမဲ့ညီမကဘာလို့လှုပ်အဲ့လိုမျိုးတတိလူတွေကအဲ့လိုအပြစ်ပြောဖို့ပဲဖြစ်ပါပဲကြည့်တဲ့လူတွေကများနေရောလေအဲ့တော့နည်းနည်းလေးဖုတ်ဖြစ်သွားတာပါပဲဒါပေမဲ့ညီမတို့လည်းတမန်လူတွေတမန်အတွဲတွေပဲဆိုတော့လေဟိုရန်ကတော့မဖြစ်ဘူးလို့လည်းအာမခံလို့မရဘူးဆိုတော့အဲ့လိုမျိုးလေးပဲပေါ့နော်ဘာဖြစ်ဖြစ်ချစ်ပေးကြပါအပေးကြပါလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့